Ya di Ramasajja Diyaro Jisura Jiang Chigani Uya Sara Jiang Yari Vari Yadari Jioni Yadani Go Diya Yari Go Miyoki Go Digani Yara Lave Diya Rama Diya Atu Deni Miyokta Digani Le Jani Digani ဆယ်နှစ်နဲ့ဆယ်နှစ်ကျော်လောက်ပါပဲဆယ်နှစ်နဲ့နှစ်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 နှ
့အဲဒီသာရှိနေမှာနေပိုင်းကြတော့နေပိုင်းကြတော့လည်းနှစ်နာရီလောက်ဟောရမှာအဲဒါဒုတိယတရားပဲဥပဒ္ဓမတရားပဲဟောအဲဒါဟောရမှာဒါကြီးကဆက်ပြီးတော့နာနေနဲ့ပုဝေနာရပါတယ်ခုဒီနေ့ပြီးခဲ့တာဒီမှာပြီးတော့အဲဒီသမတမုဒ္ဓဖျားဖြစ်တော့ရောက်တော့မူကြောင်းဆိုပြီးအဲ့ဒါပြီးခဲ့ပါတယ်ဘုရားဖြစ်တော့ရောက်တော့မူပြီးနာဘောဓိပလင်ဌာနအဲ့ဒီဘောဓိပလင်ဌာနနဲ့တကွာခုနှစ်ပါးသောဌာနတို့၌ခုနှစ်ရက်စီရင်သုံးလျက်အရာတဖို့ချမ်းသာကိုခံစားခြင်းတရားတော်ကိုဆင်ခြင်တော်မူခြင်းတို့ဖြင့်40ကိုယ့်ရဲ့ကိုကုန်လွန်စေခဲ့ပါရဲ့။မြတ်စွာဘုရားဖျားဖြစ်တဲ့နေရာမှာလည်းရောက်ဖြစ်ပြီးတော့ခုနှစ်ရက်အဲ့ဒီနေရာလေးအဲ့ဒီနေရာလေးမှာလည်းမတ္တရပြီးတော့နေရာလည်းရှိတယ်။အဲ့ဒီနေရာဘေးနားအဲ့မတ္တရနေရာလည်းခုနှစ်ရက်ဇင်းရလျှောက်ပြီးသွားပြီးလည်းနေရာခုနှစ်ရက်အဲ့ဒီနေရာမှာနင်းနီးပါပဲသိမ့်မွေးပါဘူး။အဲ့ဒီမှာလည်းခုနှစ်ရက်နောက်လည်းဒီနေ့နေရာလည်းသိမ့်မွေးဘူးခုနှစ်ရက်ခုနှစ်ရက်ဟာအလုံးခုနှစ်ဌာနရှိတယ်ခုနှစ်ဌာနတိုင်ခုနှစ်ရခုနှစ်ရရှိဗရင်သုံးကြီးနေခဲ့တယ်49ရက်ဒါအကုန်လုံးကုန်သွားပြီအဲဒီသတ္တဟခုနှစ်ခုထဲမှာအဲပင်စမသတ္တဟမှာဇာဘာရမြောတာဆိုတဲ့ထိတ်ကြောင်းညောင်ပင်အောင်၌ခုနှစ်ရက်ပါလုံးတထိုင်ပြီးဖြင့်သရဲသုံးစံတော်မူခဲ့သဒ္ဓဟခုနှစ်ခုနှစ်နေတဲ့ပင်စမ၅ခုမြောက်နေခဲ့တဲ့နေရာဌာနဇဘာရနိရောဓာလို့ဆိုရဲထိတ်ကြောင်းညောင်ပင်အောင်အဲဒီမှာစာရမှာအမည်ပါရအောင်အဲဒီမှာခုနှစ်ပါလုံးဇင်းသုံးပြီးနေခဲ့သည်အဲဒီခါမှာမြတ်စွာဘုရားကဒုက္ခကာရိကခေါ်တဲ့ကိုပင်ပန်းအောင်ကျင့်တဲ့အတ္တကိလမထာအကျင့်မှအကြံဖြစ်တော်မူပါရဲ့ကိုပင်ပန်းအောင်ကျင့်တဲ့အကျင့်ဒါကိုမြတ်စွာဘုရားသင်ခြင်းကြံစီတော်မူပါရဲ့ဖြစ်ပုံကတော့ဒါယဒုက္ခကာရိကယကိုပင်ပန်းအောင်ကျင့်တဲ့ထိုဒုက္ခရစီရာအကျင့်မှမဟုတ်တော့လွတ်မြောက်ပြီအာမိဝေဒဖြစ်ပေသောတကားအဲဒီကိုယ်ဝင်မောင်ရှင်တဲ့အကျင့်ကနေပြီးတော့လွတ်မြောက်သွားပြီဆိုတော့ပြန်ပြီးတော့ဆင်းနေတယ်အနတ္ထသာဟိတယအကျိုးစီးပွားနှင့်မဆတ်သောဒါယဒုက္ခရကာရိကထိုဒုက္ခရစီရာအကျင့်မှာမဟုတ်တော့လွံ့မြောက်ပြီဖြစ်ပြီ။အဲဒီကလည်းလွံ့မြောက်ပါပြီ။သာရုအာမိဝေဒကောင်းပါပြီသွားတကား။မဟုတ်တော့လွံ့မြောက်ပြီဖြစ်ပြီ။ဘောဓိသမိဇ္ဇကံဘောဓိညာကိုရသည်မှာသာရုအာမိဝေဒကောင်းပါပြီသွားတကား။အဲဒီဆင်းရဲကတို့ပြီးတော့ဝိညာဉ်ရသော
ရားဖြစ်တော့ပေါ့နာကောင်းတယ်ဒီလိုစိတ်ကြံစီဖြစ်တော်မူပါတယ်အဲ့ဒီတော့ကမနဟာဘုရားအလောင်းတရားထုတ်နေတော့ပါတယ်အစရဲနေပြီးတော့နှောက်ရှက်ပြီးနေတဲ့ပုဂ္ဂိုလ်ပါပဲအဲ့ဒီတော့ကောင်းတယ်ဘုရားဘုရားအလောင်းဘုရားအလောင်းမှာတကယ်ကသူကနှောက်ရှက်တယ်အဲ့ဒီတော့ကမနဟာမြတ်စွာဘုရားဤကိုနှုတ်စိတ်အမှုရာတွေကိုအမြဲတမ်းစောင့်ကြည့်နေတယ်ဘုရားကိုစိတ်ကိုနှုတ်စိတ်အမှုရာတွေဘယ်လိုနေလဲဆိုတော့အပြစ်တင်ပြစ်တင်ရအောင်လို့သူဘုရားဖြစ်မှလည်းသူကမသိဘူးသူကအဲ့ဒီဘုရားနေပြီးအနောက်ရှိပေးခြင်းတဲ့ဘုရားမြဲတမ်းကြည့်နေတယ်အပြစ်တွေ့ရင်ဆွဆွဲဖို့ပါပဲဒါကြောင့်မြတ်စွာဘုရားဤအဲဒီစိတ်အကြံကိုသိရတော့ခြေပလိုတဲ့သဘောနဲ့မာနကသူပြစ်တင်ကြတွေ့ပြီးထင်ပြီးတော့အဲ့ဒါပြောတာပါပဲဒါနဲ့ပြောတယ်ကိုယ်ပင်မအောင်ကျင့်တဲ့တပောကမ္မမှခွာ၍သတ္တဝါတို့သည်မစင်ကြယ်ကိုရှင်ဂေါတမသည်မစင်ကြယ်သေးပဲစင်ကြယ်သည်ဟုထင်မှ၏စင်ကြယ်တဲ့အကျင့်လမ်းမှချွေရင်းလဲမှလာခဲ့ပြီလို့ဆိုတယ်လို့သူကအဲဘုရားမလုံးမြောက်သေးပဲနဲ့လုံးမြောက်ပြီးဘုရားဖြစ်ပြီးလို့ထင်ခဲ့တယ်ဆိုတော့ပြစ်တင်ပြီးတော့ပြောတာအဲ့ဒီတော့မြတ်စွာဘုရားကဒီလိုပြန်ခြေတဲ့ဒီလိုပြန်ပြီးတော့ခြေပါလိုက်တဲ့အနာထာတန်ဟိတာညတဝါယံကိစီအမရံတပံသဗံနထဝဟံဟောတိဖိယရိတံဝါဓမ္မနိယံကိစီအလုံးစုံသောအမရံတပံမသေးရည်ရည်ပြည့်ဝသောအတ္တကိလမထံယောဂအကျင့်သည်အချင်းရှိသဗံရင်ကျင်အားလုံးသည်ဓမ္မနိကုန်မြေကောင်းဆောင်လဲတော်သဲတောင်ပြင်ပေါ်၌ကုန်မြေခေါင်းကောင်းသဲတောင်ပြင်ပေါ်၌ဖိယရိတံဝါလောရပေရထိုးဝါသည်အကျိုးမများသကဲ့သို့နအတဝဟံဟောသည်အကျိုးစီးပွားကိုမဆောင်နိုင်ဤဒီဤတို့အနတ္တသံဟိတာညတဝါကျိုးစီဝါနှင့်မစင်ကြဲကြောင်းကိုသိတော့ကြောင်းဝိသေသိသိအတ္တကိလမထအရှင်ဘူသမျှကိုငါဆုံးခဲ့ပေသည်စသည်ဖြင့်ပြန်လေခြေပလိုက်ပါれတဲ့ဆရာတော်ခြေပပုံကအလုံးစုံသောမသေးရန်ရည်ပြည့်ရတဲ့အတ္တကိလယောဂအရှင်ရှိတယ်ရင်းချင်းအလုံးဟာကုန်းမြေခေါင်းကောင်းသက်တော်ရင်ပေါ်၌လောတက်ပဲ့တက်ထိုးဝါသည်အကျိုးမများသကဲ့သို့အကျိုးစီးပွားမဆောင်နိုင်ဘူးလေအဲဒီလိုအကျိုးစီးပွားနဲ့မဆက်ကြောင်းလို့ပြီးတော့ကြောင်းအတ္တကိလေသာအကျင့်ဝိရဏကိုငါဆုံးခဲ့ပြီ။ဘုရားအလုံးစပိုင်းတော့ဟုတ်တယ်မတော်တဲ့လျှောက်လို့ဆိုတယ်တော်များခဲ့တာ။အဲဒီခြေပကျက်ထဲမှာအမရံတပံပုဂ္ဂိုလ်အထက်ကရာ၌အမရတပံမသေးရဲ့အကျင့်အမရဘာဝဋ္ဌာယကတံမသေးခြင်းကြောင့်ဟာရည်ရွယ်ပြုအပ်သောလူခတပံအစာအဝတ်စသည်ချိုးချမ်းသောအကျင့်အတ္တကိလမထာနုယောဂောမိမိကိုပင်မအောင်အထုရှင်ဟုဖွင့်ပြထားပါလေထားပါလေဒါကြောင့်ဒုက္ခရကာရိကခေါ်တဲ့ဒုက္ခရစရိယာအကျင့်ကိုလည်းပဲအတ္တကိလမထာနုယောဂအကျင့်ထဲမှာအကျိုးဝင်ကြောင်းမှတ်ထားကြရမယ်ဒုက္ခရစီယာအကျင့်မတော်မသင့်ပြည့်ရဲ့အကျင့်အတ္တကိရဏယောဂအကျင့်နဲ့ပါရဲ့ကိုယ်ပင်မလုပ်တဲ့အကျင့်ညီသွားတာပေါ့
ဓမ္မဓမ္မစัจ जा တရားကတော့တရားကြတော့ကောင်းကောင်းသဘောပေါက်မယ်ဒါကြောင့်မဟာရတန်ရုပ်မှရသော်ဘုရားဤစိတ်အကြံဖြစ်တော်မူပုံကိုဒီနေရာမှာထည်သွင်းပြီးတော့ကြားလိုက်ရပါမယ်ကြားလိုက်ရပါသည်ကြားလိုက်ရပါသည်တနေရာမှာ9ရက်စီ9ဌာနမှာ49ရက်စံတော်မူပြီးတဲ့အခါသတ္တနာ9ရက်9ဌာနစံတော်မူလို့ပြောတာ50ရက်မြောက်49ပြီးတော့50မြောက်50မြောက်ဆိုတော့နောက်တစ်ရက်ပေါ့လေဝါဇုရသန်6ရက်အဲဒါ50ရက်ကဆုံလာပြီကနေပြီးတော့စအားထုတ်ကြတော့ဆုံလာပြီနေ့ကနောက်ဆုံးအချိန်မှာပဲဒီရက်နေ့မြောက်ခင်အဲ့ဒီမှာပဲရရှိခဲ့တာပေါ့အဲ့ဒီကပြီးတော့9ရက်ဒီကုန်သာနာနေပဲနောက်ဆုံးမှာပါတော့ဆိုဝါဇုရသာ6ရက်ပဲအဲ့ဒါရေပုံးလို့50 49ရက်ရဲ့နောက်ဖက်ရေပုံး50ဒါဝါဇုရသာ6ရက်နေ့မှာခုရင်ကပြောခဲ့တဲ့ဇဘာလညောင်မင်းအောက်တို့ပြန်ကြွလာတယ်အဲသူဆိုတဲ့ကနေခဲ့တဲ့ဇဘာလညောင်မင်းအောက်ကိုကြွလာတယ်အဲ့ဒီမှာထိုင်နေတော်မူရင်ဘယ်သူအားရှိဥစွာတရားဟောရပါမည်လဲဘယ်သူဟာဒီတရားကိုလွန်များလွန်အရှင်းမြန်းစွာသိနိုင်ပါမည်လဲလို့မြတ်စွာဘုရားကတရားဟောဖို့ဆင်ခြင်တော်မူတယ်တဲ့။ဆက်စွာပြတရားဟောလို့ဖျားပြပြီးတော့တရားကိုမဟောရဘူးလား။ရေပေါင်း50ဖြည့်သွားပြီကိုလေဖျားပြပြီးတော့ရေပေါင်း50နည်းပြီကို။ဒါဘယ်သူဟောရမလဲလို့ဆိုဆင်ခြင်လေ။အဲဒီတော့ဆင်ခြင်လိုက်တဲ့အခါမှာကာလာမအနွယ်အလားရရဲ့သိဟာပညာရှိပဲတဲ့။သောတာပန်ဒီမှာပေါ့အာလာဒရေပိကြီးထံသူသွားပြီးတော့အဲဒီအာလာဒရေပိကြီးရဲ့ဤကိုအကင်းစညာရဏဇံအာယုဘဇံ၄ခုတွေကတတ္တိယပေါ့လေယူဘဇံက၄ခုအာယုဘဇံက၄ခုဆို၈ခုရှိတာထဲမှာ၃ခုအာယုဘဇံ၃ခုဆိုအကင်းစညာရဏဇံအကင်းစညာရဏဇံတိယောရနေယူဘဇံ9ပါးယူဘဇံအာယုဘဇံသာခဏဘာရတဲ့အာလာရရေကြီးဆိုရှိတယ်အဲ့ဒီရေကြီးစီကိုဖျားတော်စတော်ကအဲ့ဒီရေကြီးစီမှာသူအားထုတ်တဲ့တရားသူရတဲ့တရားကိုသွားပြီးတော့နီးယူတာအဲ့ဒီမှာမကြခင်လေးတွေဇာန်လည်းရပါတယ်ဇာန်ရပြီးတော့ဒီဇာန်ဟာလည်းပဲဘာမှမဟုတ်သေးဘူးဆိုပြီးတော့စွန့်ပြီးတော့လာခဲ့တာအဲ့ဒါကိုအာလာရရေသိဟာပညာရှိပဲအဲ့ဒီအာလာရရေကြီးဘုရားအာလာရရဲ့တေကြီးကိုသူကတရားပြန်ဟောမလို့စအာလာရရဲ့တေကသူ့ဆရာဖြစ်နေတာကိုအခုတခါတော့သူကဝိပဿနာတရားဟောမဲ့ဖို့ရောက်အောင်လို့ဟောမလို့ဟောတာမဲ့ဖို့မရောက်ပဲပဲဇမဘုံနေရောက်ရတာအသက်တော်ရှည်ပါတယ်အာယုဘဇာအသက်ရှည်တော့သက်ရှည်ပြီးတော့လည်းဘာမှလည်းတိုးတက်တာမရှိပါဘူးအဲ့ဒီကနေပြီးတော့ပဒံကုန်တဲ့ခါကျပေပြီးလူဘဝပြန်ဖြစ်မှာပဲလူဘဝပြန်ဖြစ်အစဉ်မပြေလို့ရှိရင်ငရဲဒိဋ္ဌာန်တွေလည်းပဲကြာနေတာပဲအဲဒါအဲဒီအာလာရယသိကြီးအကြောင်းကိုဘုရားကဆင်းရဲတာကာလာမအနွယ်အာလာရယသိအာဉာဏ်ရှိပဲဓာတိရဲ့ဉာဏ်ထက်တယ်ပညာမျက်စိမှာကိလေသာမျိုးကိလေသာမျိုးမှုံနေပါနေတာကြာပြီကိလေသာမျိုးမလည်းမရှိဘူးအဲ့ဒီအာလာရအားရှိဥစွာဟောရရင်ကောင်းမှာပဲသူဟာဒီတရားကိုသိမြန်စွာသိပေလိမ့်မယ်လို့ပဂရိစိတ်ကူးတဲ့မှာပေါ်လာပါတယ်အဲ့ဒီအာလာရကိုသူကမြတ်စွာဘုရားတရားဟောမှာလို့အဲ့ဒီလိုဆင်ခြင်ဘုံထဲမှာမြန်မြန်သိမဲ့ပုဂ္ဂိုလ်အားရှိဥစွာဟောဖို့ဆိုတဲ့ရည်ရွယ်ချက်ပါအဲဒီရည်ရွယ်ချက်ဟာအလွန်ပဲအရေးကြီးပါတယ်ဟောလဲဆိုဆရာတရားစစ်တရားမှရအောင်ဟောမယ်ဆိုအရေးကြီးတာပေါ့အခုနေခါကာလလည်းပဲကိုယ်ကတရားပြည့်စုံပြီးတော့သူများတွေတရားပြည့်စုံဟောဖို့စ
င်ရှင်စဉ်းစားတာအမှန်အစင်ပြေပါအမှန်ကောင်းတာပါအရေးကြီးပါတယ်ယခုခေတ်မှာစသည်တိုင်းအသိဖွင့်တယ်ဆိုရင်စသည်နဲ့အသိဖွင့်တယ်ဆိုရင်ညာကောင်းတဲ့စသည်သားများကိုရဖို့အရေးကြီးတယ်အဲဒီညာကောင်းတဲ့စသည်သားတွေကသာမေးပွဲတွေကိုများများအောင်မှအဲ့ဒီစာသင်တိုက်နာမည်ကောင်းပြီးကြီးပွားလွယ်မယ်ဘုနေခါကလာအဲ့ဒီသူဖြစ်တယ်လို့ဆိုတာတရားအထုတ်ပြီးတရားပြည့်စုံလို့တရားဟောခြင်းလို့ရှင်အဲ့ဒီတရားတွေကိုကျေးဇူးနဲ့အထုတ်တဲ့ပုဂ္ဂိုလ်တွေရှိမှအဲ့ဒါကိုယူရတာထို့တူပင်ကမ္မဋ္ဌာန်းဌာနအသစ်ဖွင့်ပွဲအခါလဲသရသနာဝိရသတိသမသတိပညာသာသနာဝိရသတိပညာကောင်းတဲ့ပုဂ္ဂိုလ်တွေလိုပါတယ်တထာယုံကြည်မှုသင်္ကေတယုံကြည်တာသန္ဓကောင်းသောအလိုသာဝိရိယပြင်းပြင်းထန်ထန်ကျေရနာအာထုံနိုင်တဲ့ဝိရိယတတိကအမှားရပညာကညာမို့လို့အဲ့ဒါတွေလိုတယ်တဲ့ဒီတရားတွေရှိဖို့လေအဲ့ဒီလိုပုဂ္ဂိုလ်တွေကစပြီးအာထုံမညာဓုတရားတွေကိုနာနာတွေ့မယ်သရတိလဝိရိယသရသနာဝိရိယသတိပညာတွေပြည့်စုံတဲ့ပုဂ္ဂိုလ်တွေမှာတရားကိုကျင့်ရမှာဆိုတော့အခုဒီမှာတရားထုံညာတွေအဲ့ဒီလိုပုဂ္ဂိုလ်တွေပဲဒီလိုပုဂ္ဂိုလ်တွေမဟုတ်တာတရားအားမထုတ်ပါဘူးမဟုတ်သဘောမကျတော့မတော်မသိပြောတဲ့ပုဂ္ဂိုလ်တွေတော့ရှိနေတယ်အာထုံမညာဓုတရားတွေကိုညာတွေ့မယ်အဲ့ဒီလိုတွေ့ကြပါမှအခြားသူတွေကလည်းလိုက်ပြီးအားထုတ်ကြမယ်အဲဒီဝတ္ထုတိုင်းအရင်ပုဂ္ဂိုလ်လည်းဆက်တယ်အခုဒီလိုပဲဒီမှာတရားအားထုတ်ပြီးတော့တရားထုတ်ရသွားလို့ချင်းအဲ့ဒီပုဂ္ဂိုလ်ကြီးကဟောပြောနေသူဒီမှာတရားထုတ်တဲ့ပုဂ္ဂိုလ်ကြီးများတာပါပဲအကယ်၍စသည်အားထုတ်တဲ့ပုဂ္ဂိုလ်တွေကသရသနာဝိရသတိပညာညံ့နေလို့ရှိရင်တော်မဟုတ်ဟိုမင်းကြီးမစွမ်းမသာဖြစ်နေလို့ရှိရင်ဟိုပြီးတော့ပညာတွေပါလေမစွမ်းမသာဖြစ်နေလို့ရှိအဲ့ဒီလိုပုဂ္ဂိုလ်တွေဟာသမာဓိညာအထူးတွေကိုရောက်ဖို့တွေ့ဖို့မလွယ်ဘူးတဲ့တို့မင်းလည်းမစွမ်းမသာနေလည်းဖြစ်နေမယ်ဆိုလို့ရှိရင်အဲ့ဒီလိုပုဂ္ဂိုလ်တွေဟာသမารိညာဓူးတွေကိုရောက်ဖို့တွေ့ဖို့မလွယ်ဘူးအဲဒီအာထုဆာပုဂ္ဂိုလ်တွေကဓူးဓူးချာချာမတွေ့ရင်ညာဓူးများကိုများများမတွေ့ရင်အခြားလူတွေကနောက်ကလာပြီးအာထုဖို့ရစိတ်မပါပဲနဲ့မထက်တန်ပဲရှိနေလိမ့်မယ်ဘုရားဟောကြားတဲ့ပုဂ္ဂိုလ်ကအစဉ်အပြေအဲ့ဒီမှာဝင်ပြီးတော့လက်ခံပြီးတရားထုံးတဲ့ပုဂ္ဂိုလ်ကပေါ်ဖို့မလွယ်ဘူးဆိုတာကိုဖော်ပြတာပါပဲ။ဒါကြောင့်ကမ္မဋ္ဌာန်းဌာနအသည့်မှာညာဓုတရားဓုပေါ့ရောက်လွယ်မဲ့ပုဂ္ဂိုလ်ကိုရွေးချယ်ဖို့လိုပါတယ်။အဲ့ဒါနဲ့ဆက်ပြီးဘုန်းကြီးအကြောင်းနဲ့ဘုန်းကြီးတတိပဌာန်ဝိပဿနာကမ္မဋ္ဌာန်းကိုစပြီးပြတော့ကံအားလျော်စွာအထူးမရွေးချယ်ရတော့ပဲထူးခြားတဲ့ပုဂ္ဂိုလ်၃ယောက်ပေါ်လာခဲ့တယ်ဘုန်းကြီးပထမစာပြီးကနားကြရအောင်လို့ငင်္ဂရကဏ္ဍကပြောနေတာပါဘုန်းကြီးပထမတော့20နဲ့9အသက်29ပေါ်လင်းဝါအပြင်လည်း9ပါပါအဲဒီတော့ကဝါသနာတရားအထုတ်ပြီးတော့တရားတွေတည်းမဟောပါဘူးသူများလည်းမတိုက်တွန်းပါဘူးအရင်အသက်35နှစ်ဝါအပြင်15ပါရအဲဒီခါကျတော့မှအိုညီလေးတယောက်သေးတာအကြောင်းပြုပြီးတော့တရားစပြီးတော့ဟောရတယ်ဟုတ်လားအဲ့မှာ၃ယောက်ပေါ်လာတယ်ဒီမှာလည်းမဟုတ်ပါဘူးသာအဲ့တော်လေးကြာမှတရားထုံးမဲ့ပုဂ္ဂိုလ်၃ယောက်ပေါ်လာမှမှဘုန်းကြီးရဲ့ညီအကိုဆွေမျိုးတွေကပါပဲအဲ့ဒီ၃ယောက်ကညီကိုဆွေမျိုးတွေဒီမှာလာပြီးတော့တရားတွေပါလေညီမဟောကမ္ဘာနေပါလေပြသွားတာအညီပဲအဲ့ဒီသူပြတ်ပါလေသူကိုကတော့ဆုံးသွားပါရဲ့ကြားပါရဲ့ဒီပြန်ပုဂ္ဂိုလ်ကလည်းသိမထင်ကြဘူးဒီကလည်းအခုတော့ဆုံးသွားပြီလည်းမရှိဘူးသူတို့ကအားထုတ်လို့၃ရက်အတွင်းမှာ
ဝိရိယဗျာညာရောက်ပြီးတော့အယောင်အလင်းဗီတိပဒတိစသည်ကိုတွေ့ပြီးတော့အလုံးဝမ်းမြောက်ဝမ်းသာဖြစ်နေကြတယ်။ဒါဘုန်းကြီးကခဏခဏအဲ့ဒီအကြောင်းလေးတွေပြောပါတယ်ကော။ဝိရိယဗျာညာဖြစ်ပုံအကြောင်းအဲဒီမှာတရားထုတဲ့ပုဂ္ဂိုလ်တွေစသည်အာထုတွေက၃ရက်ကြာဒီအတွင်းမှာဘုန်းကြီးကလည်းသွားအားပေးတာမဟုတ်သူကလည်းအားထုတ်နေတာအဲ့အာထုပ်ဘူးနေတော်ကောင်းနေတင်းတင်းချင်းအာထုတာသူကအဲ့ဒီလိုပထမစပြီးအာထုတဲ့သူတွေကတင်းတင်းညာညာညာဒူးများကိုတွေ့ခဲ့တဲ့အတွက်မဟာစီတတိပ္ပဝိပဿနာလုပ်ငန်းဟာယခုလိုကမ္ဘာအနှံ့ပြန်ပွားသွားတာပဲဟုတ်တယ်ပုဂ္ဂိုလ်တရားတွေအကုန်လုံးဘုန်းကြီးဟောတဲ့တရားတွေပထမတော့ဒီလိုဖြစ်နေတယ်လေမထင်ပါဘူးဒီလိုဖြစ်အောင်လို့တဲ့မင်းကကြောက်ရစေတာမဟုတ်ဘူးပထမစပြီးတရားဟောတာဘုန်းကြီးရဲ့ဆွေမျိုးဖြစ်တဲ့ပုဂ္ဂိုလ်တွေတရားလေးပါလေအာထုပ်ကုသိုလ်ထူတွေရရပါလေဆိုပြီးဟောတာပဲအဲ့ဒီကနေပြီးတော့ပြန်တော့အနောက်ကိုကောင်းပါလေဒီလိုလင်းလင်းမြန်မြန်သိမြင်ဖို့ရာလိုတဲ့အတွေ့မြတ်စွာဘုရားကလင်းမြန်စွာသိမြင်နိုင်မဲ့အလားအလားရကိုတရားဥဟောရန်ဆင်ញံတော်မူခြင်းဖြစ်ပါれပထမကဇန်ခုနှစ်ပါးရတဲ့ကမ္မထာဆရာကြီးပါပဲသူဇန်နေဇန်နေကိုပြနေဆရာကြီးအဲသူ့ကိုဟောဝရအစောကြီးအဲဒီလိုဆင်ញံတော်ကလည်းပဂရီစိတ်နဲ့ဆင်ញံတာပါတဲ့ဉာဏ်ဓူးနဲ့ဆင်ញံတာမဟုတ်ဘူးတဲ့ဉာဏ်နဲ့တရားညာနဲ့ဆိုရင်ဉာဏ်ညာနဲ့ပေါ်ပြီးသွားဒါမှရိုးစိတ်နဲ့ဆင်ញံတာကြီးတယ်ဒါကြောင့်အဲ့ဒီအချိန်မှာအာရာရတိမရှိကိုတော့ညာဖြင့်ဆင်ញံရသေးဘူးတဲ့အာရာရရှိသလားရှိသလားကိုမဆင်ញံရသေးဘူးအဲ့ဒီအခါမြတ်စွာဘုရားဤစိတ်ချမ်းကိုပြီးတဲ့နတ်တယောက်ကမြတ်စွာဘုရားစဉ်းစားကြံနေတော့နတ်ကနေပြီးတော့မြတ်စွာဘုရားကိုလျှောက်ထားတယ်အာရာအာလာရကွယ်လွန်သွားတာခုနှစ်ရက်ရှိပါပြီဆရာလို့ပြောတယ်အာလာရကွယ်လွန်သွားတာခုနှစ်ရက်ရှိပြီဒီတော့မြတ်စွာဘုရားကလည်းညာဖြင့်ဆင်ញင်ကြည့်တော်မူတယ်ဆင်ញင်ကြည့်လိုက်တဲ့အခါမှာအာလာရဟာလွန်ခဲ့တဲ့ခုနှစ်ရက်ကွယ်လွန်သွားပြီးတော့သူရထားတဲ့ဇန်ကုသိုလ်ဤအစွမ်းဖြင့်အာကိဉ္စညာယတနာဆိုတဲ့အယူပါဘုံရောက်နေကြောင်းသိမြင်တော်မူရတယ်အဲ့ဒီတော့မြတ်စွာဘုရားမဟာဇာနိယောခောအလာရောကလာမောလို့စိတ်ချင်းညင်ညူတော်မူမိပါတယ်ကလာမောကလာမအနွယ်ရှိသောအလာရောအလာရယတိသည်မဟာဇာနိယောအများကြီးဆုံးရှုံးသွားကြပြီလို့ညင်ညူတော်မူပါတယ်အဘကြောင့်လဲဆိုရင်အကယ်၍အာလာရဟာမြတ်စွာဘုရား၏တရားကိုနားမယ်ဆိုရင်ဒက္ခဏချင်းတရားကိုသိမြင်ပြီးတော့အရဟတမေဖို့ရပြီးယန္တာအထိဖြစ်နိုင်တယ်အဲဒီလိုထူးခြားတဲ့အရေးအချင်းရှိနေပါလေခွန်ရက်လောက်အသေးစောသွားတဲ့အတွက်ဘာတရားကိုမှရမသွားရှာဘူးသူရောက်နေတဲ့အာကိညာယရဏအာကိစညာယရဏဘုံဆိုတာကလည်းရုပ်မရှိဘူးအယူဘဘုံအယူဘဘုံဆိုရုပ်မရှိဘူးဘုံဌာနကလည်းရုပ်မရှိလူကလည်းရုပ်မရှိပဲကျက်သာကစိတ်စိတ်စိတ်တွေကြီးတယ်ဖြစ်နေတာစိတ်စိတ်တွေနန္တရားသာရှိတယ်ရုပ်မရှိတော့ရနာနိုင်တဲ့နားလည်းမရှိဘူးအကယ်၍ဟိုမှာလည်းနားရှိလို့ကြားနိုင်လို့သွားပြီးတော့ဟောဝဲရှိတာပေါ့လေအခုတော့အဲဒီအလာရာကြီးကအာယူဘကြီးညမာကြီးဖြစ်လာရုပ်မရှိတဲ့ညမာကြီးဖြစ်လာဘယ်သွားဟောလို့လဲဖြစ်မလို့ဒါကြောင့်သုထံသွားပြီးတရားဟောလို့လည်းမဖြစ်ဘူးအဲဒီပုံမှာအသက်တန်းကလည်းကဘာပေါင်း6000ရှိတယ်အသက်တန်းကဘာပေါင်း6000နဲ့ကဘာတကဘာစအကြကြီးပဲအခုရှင်းနေသေးကဘာဟာဖရာလက်ရှိရ
သုံးပါးနဲ့ခုတစ်ပါးနဲ့ဘုရား၄ပါးလည်းဖွင့်ပြီးပြီ။နောင်လည်းပဲဘုရားတစ်ပါးဖွင့်မှာ။ဘုရားမဖွင့်ငါလည်းကြာကြီးပဲ။ဘုရားဖွင့်ပြီးတဲ့နောက်လည်းကြာကြီး။တကဘာတကဘာကအညာကြီးအကြာကြီး။ကဘာကြီးနေတာရဲ့ကဘာပြက်တာရဲ့အဲဟင်းကဘာပြက်ပြီးပြက်နေတာကဒီချိန်ပြက်ပြီးတော့ရှင်းရှင်းပြီးတော့ဘာမှမရှိပဲပြန်ပြီးတော့တည်သားခြင်းအားလုံး၄ချိန်တော့ရှိတယ်။နေရမဟုတ်ဘူး။တကဘာအများကြီးပဲ။အဲဒီကဘာပေါင်းကိုသူကကဘာပေါင်း6000ရှိတာလေ။ပေါင်းဆိုတာညာထောင်တရားအန္တရာကနေ10ခုဆိုရင်1000ထောင်ကနေ10ခုဆိုရင်1000အဲတော့ကဘာပေါင်း6000ကဘာပေါင်း6000ရှိတယ်။အဲဒီအသက်တန်းကုန်လို့သူ့တွေလာတဲ့အခါလူ့ဘဝကိုသူပြန်ရောက်လာမယ်။အဲဒီကကဘာပေါင်း6000ကျတဲ့အခါကျတော့လူပြန်ဖြစ်လာမှာ။ဟာအဝေးကြီးပါလေဒီကဘာဒီကဘာကအဝေးကြီး6000ဆိုတော့နည်းလာမှာမဟုတ်ဘူး။လူ့ဘဝကိုသူပြန်ရောက်လာမယ်။အဲ့ဒီအခါမှလည်းဗုဒ္ဓတရားတော်ကိုကျမ်းသာရမှာမဟုတ်ဘူး။အဲ့ဒီကျတော့လည်းဟောမင်းတော်လည်းကိုမရှိပါဘူး။ဒါကြောင့်သူဟာပုထုရှင်ဖြစ်နေပဲ။သံဃာထဲမှာကာလေးစွာရှင်းလင်းနေရမယ်။အပယ်လေးပါးရောက်ပြီးတော့လေဆင်းရဲဒုက္ခတွေကိုအကျဉ်းများစွာခံစားရဦးမယ်ဒါကြောင့်မြတ်စွာဘုရားကအာလာရဟာ9ရက်အပေစောသွားတဲ့အတွက်များကြီးဆုံးရှုံးသွားကြပြီလို့စိတ်ချင်းညည်းညူတော်မူတာပါပဲယခုနေ့ခါမှာလဲဘုန်းကြီးတို့ဟောကြားတဲ့တတိပဌံလုံငန်းတရားကိုမကြမနာရပဲဖြစ်စေ၊ကြနာရတော့လည်းအာမထုတ်ရပဲဖြစ်စေ။သေသွားကြတဲ့လူတွေ၊သေသွားတဲ့လူတွေမှလည်းဒီလိုတရားသူတွေကိုရတဲ့ရတဲ့ဘာလည်းဘာမှမရပဲနဲ့ဆုံးရှုံးသွားကြတာတွေရှိမှာပဲ။အဲ့ဒါအရေးကြီးတယ်။ဒါလည်းခုဘုရားဟောတော်မူတဲ့တရားတွေဘုန်းကြီးတို့ကအားထုတ်နိဗ္ဗာန်လမ်းပြနေအဲဒီလိုက်နာပြီးအထုတဲ့ဘုရားတွေတရားသူတွေသူရရနာဒါပေမဲ့အဲ့ဒီဘုန်းကြီးတို့ဟောပြောတဲ့တရားသူတွေမလိုက်နာပဲနဲ့အာမထုတ်ပဲနဲ့ဒါတွေရှိတယ်အဲ့ဒါတွေအခုပြပေါ်ပြရတယ်ရတဲ့ရလိုက်ပါလေဘာမှမရပဲနဲ့သုံးပြန်သွားကြတော့ပါလေတရားမထုတ်ခွင့်နဲ့နေဒီလိုပဲဘာမှမရပဲနဲ့ဒီလိုပဲသေသွားမှာပဲမတော်စအပယ်လေးပါလေကြိုက်ရင်ကြတော့ဒါကြောင့်ယခုဒီတရားကိုကျမ်းသာရတဲ့သူတော်ကောင်းတွေကတော့အဲ့ဒီလိုမဆုံးရှုံးရအောင်အထူးသတိပြုဖို့လိုပါတယ်အဲ့ဒီသူတော်ကောင်းတွေဒီကခေါ်တဲ့တရားတွေသတိပြုဖို့လိုတယ်အခုဒီမှာရောက်နေတဲ့အဲ့ဒါပြည့်စုံတဲ့ပုဂ္ဂိုလ်တွေပါပဲအဲအထုတဲ့ပုဂ္ဂိုလ်တွေလည်းမပြည့်စုံရင်ပြည့်စုံအောင်မလျှော့ရင်အထူးကိစ္စကိုရေးကြည့်ပါလားအဲဒီကနာကရာမပုဒ္ဒရာမဆရာကြီးသားရာမကနာမည်ကိုပုဒ္ဒကသားရာမဤသားလို့ညပါတယ်ရာမဤသားဆိုရင်သားမဟုတ်ဘဲနဲ့တတိယကိုလည်းပုဒ္ဒအနည်းနဲ့သုံးတတ်ပါတယ်ဒါကြောင့်ဒီမှာနှစ်မျိုးဒါသာကြံတဲ့ရာမပုဒ္ဒရာမဤသားရာမဤတတိယဥဒကရသိအားတရားဦးဟောမြတ်စွာဘုရားကသင်္ကြန်တော်မူပြန်တယ်သူကရေးသေးတော့လည်းဗာမဗုဒ္ဓဝင်ဗာမဗုဒ္ဓကဇာ7ပါးလုံးအကုန်ရတာအာယုဘဇာ4ပါးအကုန်လုံးရတယ်ဒါနဲ့အကုန်လုံးရအဲ့ဒီမှာရသော်ဆရာသွားပြီးတော့မင်းများလားရာမဣသသမုရာမဣတတိဖြစ်တဲ့ဥဒကရေးသေးသူကဇာလည်းမရသေးပါဘူးအဲသူဆရာသူဖခင်ဖြစ်တဲ့ရာမရဲ့ဒီနေတရားတွေကိုသူကပြောပြပေးတာပါပဲပြောပြပေးတာနဲ့ဘုရားကအဲ့ဒါညုံနေတာဇာန်အာယုဘဇာန်ကြီးအကုန်လုံးရတာပါပဲအဟောရတော့ကောင်းပါလေအဲ့ဒီကရပြီးတဲ့နောက်ဥရကရေသိကလည်းပဲသူလည်းပဲသရတရားဖြစ်ပြီးတော့ဆက်အားထုတ်လို့ဘုရားရပြီးတဲ့နောက်မှာပါပဲဥရကရေသိကလည်းပဲအဲ့ဒီဇာန်ကြီး7ပါးလုံးအကုန်ရပါတယ်အဲ့ဒီကနတ်တယောက်ကဥဒကရေသိဟာညဥယညဥယံက
ကွယ်လွန်သွားတဲ့အကြောင်းလျောက်တယ်ခေါင်းကနာကဟာသာမရမုတ်သေးဘူးဥဒ္ဓကလည်းဆုံးသွားတာညာဝိရငါတဲ့မညာဝိဆိုခဏလေးပေါ့လေတရားဝမလို့ညာတော့ဟိုသူအခုဘာဆိုလာဇန်ငါရဲ့ပေါ့အဲ့ဒီရဲ့ကျမတို့ကြာသွားပါပြီပြပြခဲ့တာအဲ့ဒီမှာသူကလည်းဆုံးသွားပြီ။လွန်ခဲ့တဲ့ညဝိယံကပဲဆုံးသွားပြီ။ဘုရားကမင်းနဲ့မှနေ့မှတရားဟောမှလို့။ယသော်ဘုရားကညာဖြင့်ဆင်ញင်တော်မူတဲ့အခါဥရကရေသိဟာညဝိယံကကွယ်လွန်ပြီးသူရထားတဲ့နေဝသိညာနာပြန်ရသံကုသိုလ်ဤအစွမ်းဖြင့်နေဝသိညာနာပြန်ရဘုံသို့ရောက်နေကြောင်းမြင်တော်မူတယ်။အာယုဘဘုံထဲမှာအမြင့်ဆုံးအမြတ်ဆုံးအသက်ရှည်ဆုံးဘုံမှာပဲအဲရောက်ပြီတဲ့အသက်တန်းကကဘာပေါင်း7400ရှိတယ်အဲကဘာပေါင်း7400တက်ရှိတယ်ခုနကတော့မမြင်ဘူးခုနက6000လား6000မှာတမန်အခုက7400ကဘာပေါင်း7400အသက်ရှိတယ်အာယုဘညီမပုံဖြစ်တယ်ပုံ31ဆိုတဲ့လောကထဲမှာအဲ့ဒီပုံကအမြင့်မြတ်ဆုံးပဲပုံ31ဆိုတာကာမဘုံနဲ့ယူဘဘုံနဲ့အဲ့ဒီစားတဲ့အားလုံးပုံ31ရှိတယ်အပေလေးပါကလည်းပေလေးပါကဘုံကြီးလူဘုံကညဘုံက6ဘုံရှိတယ်နော်ဓမ္မဘုံတွေကလည်းဒီကရှိတာအလုံးစုပေါင်းက30ဘုံရှိတယ်ညတွေကလုံးဒါကြောင့်ဘဝကဘဝအမြင့်အမြတ်ဆုံးဘုံလို့လည်းခေါ်တယ်အဲ့ဒီဘုံကအမြင့်မြတ်ဆုံးဘုံပဲအဲ့ဒီမှာလဲတရားကိုမနာနိုင်မကြားနိုင်ဘူးယုံမှာမရှိပဲအာယုဘဘုံကယုံမရှိဘူးစိတ်ချင်းအဲဒီကဆုရပြီးလူဘုံရောက်လာတဲ့အခါလဲဘုရားတရားတော်ကိုနားရဖို့အခွင့်မရှိဘူးအဲဒီကျတော့တရားဟောမဲ့ပုဂ္ဂိုလ်မရှိဘူးတဲ့6000ကျော်လာမြတ်စွာဘုရားဤတရားကိုနားရင်တော့တခဏလေးအတွင်းမှာပဲအရဟံဘုရားတရားတွေကိုသိမြင်နိုင်တယ်တရားတရားနာရင်တော့ဒီကခဏလေးသိနေတာပါဘာပေါင်း7000အသက်ရှည်ပြီးတော့ကြက်အဲဒီကနေပြီးတော့ပြေပြီးတော့လူဝပြန်ဖြစ်တယ်ဒီကတရားနာမှမဟုတ်ဘူးအခုတော့အကယ်၍သာအသက်ရှင်နေမယ်ဆိုရင်ဆောဘုရားတရားဟောရင်တရားနာမှာဟုတ်အဲ့ဒါသစ္စာပြည့်ဤတရားကိုနားရင်တော့တခဏလေးအတွင်းမှာပဲအရဟတမေဘုအရှိတရားတို့ကိုသိမြင်နိုင်တယ်။ဉာဏ်နာရှင်းနေပါလေ။ဒါပေမဲ့တင်းညင်းမြဆန္ဒနာကြီးတော့အသေးစောသွားတော့တညဆိုတာနာကြီးဆန္ဒနာကြီးတော့လို့ပြောတာပေါ့လေ။အဲအဲဒီကစောသွားလို့အသေးစောသွားလို့ရသည်ရတဲ့တရားတို့မှာဆုံးရှုံးသွားရရှာတယ်ဒါကြောင့်မြတ်စွာဘုရားကသာမဗုဒ္ဓောသာမဆရာကြီးသာယမဆရာကြီးတည်းဖြစ်သောဥရကောဥရကရဲ့သေးသည်မဟာသဏီယောအများကြီးဆုံးရှုံးသွားရှာပြီလို့စိတ်ဖြင့်ညှဉ်းညူတော်မူပြန်ပါတယ်တဲ့အဲဒီကနောက်ဘယ်သူကိုတရားဟောရမလဲလို့ဆင်ញင်တော်မူပြန်တဲ့အခါမှာပင်စွဲကြီးဟန်ငါးပါးအားတရားဥဟောဖို့ပေါ်လာတယ်ပင်စွဲငါးပါးဒီနေ့ကလည်းကြိုးပြီးပါပြီပင်စွဲငါးပါးဒီဖျားလုံးတော်မူခွင့်စဉ်ကပဲသူတို့ကဘုအစိုးရဌာနမှာသူတို့မွေးတဲ့ပုဂ္ဂိုလ်ဟာတရားတို့ရအောင်တရားဖြစ်မယ်လို့သူတို့ကဟောလာခဲ့တဲ့ပုဂ္ဂိုလ်တွေအဲ့ဒါကြီးသူကတရားဖြစ်တဲ့ခါကျတော့တရားနာပြီတရားကျင့်နေအောင်လို့အင်းအင်းတော့မပြူပဲနဲ့သူကရဟန်းပြူပြီးတော့နေကြတာလေအဲဒီမှာရောက်လာတာလေအဲသူ
ယေဆွေကြီးဟန်သာဘာအတရားဥဟောဖို့ပေါ်လာပြီမြတ်စွာဘုရားသူတို့ဟောမှာသူတို့ကလည်းဘုရားအလောင်းတော်သောသောစာရီမစားဘဲနဲ့အစင်းရခံပြီးကျင့်နေတာ၆နှစ်ရှိတာ၆နှစ်ရောနေမှာပေါ့တိတိယောက်မဟုတ်အဲ့ဒီမှာသူတို့လာပြီးတော့ဝေဝိဆာရီလုပ်နေကြတာအဲ့ဒီကနေပြီးဘုရားအလောင်းတော်ကဟာဒီလိုတော့တော့ဖြစ်ပါဘူးစာငယ်ငယ်ကဒီအာနာပါနဇံကိုရောက်ဘူးရဲ့အဲဒီဇံရောက်အောင်အထူးရင်ကောင်းမှာပဲဆိုပြီးတော့အစာကြီးပြန်ပြီးစားတဲ့တာပြန်စားတာကိုအဲဒီခါမှာအဲဒီပြဆွဲကြီးတကားရည်ညာနေဆိုအောင်ပါလေညာနေညာနေကသူတို့ကမယုံကြည်ဘူးသူကဘုရားဖြစ်တယ်ဘုရားဖြစ်နိုင်မယ်ဆိုသိုးသောကတော့ယုံကြည်တော့အဲသူတို့ကတော့အစာမစားဘဲနေတာကောအကောင်းမှတ်ပြီးတော့နေတာဒါနဲ့ဘုရားဖြစ်တော်မှာပဲအောင်းမင်းလာအစာရည်ပြန်စားတော့ဟာအကျင့်တွေပြည့်ကုန်ပြီဘာမှဖြစ်မှာမဟုတ်တော့ဘူးဆိုတော့ဆွန့်ပြီးတော့ကြာကြတာပေါ့အဲသူတို့ဤနေရကိုညာဖြင့်ဆင်ញင်ကြည့်တော်မူတဲ့အခါဗာရာဏစီမြို့နယ်တဲ့ကမိဂရာဝန်ဆိုးတဲ့တော့ရမှာနေရတာကိုမြင်တော်မူရဲ့ဗာရာဏစီမြို့ဘုရားတရားဟောတဲ့မိဂရာဝန်အရအခုဒီကဘုရားဥသောတဲ့ပုဂ္ဂိုလ်တွေရောက်ခူးကြမှာတူပြီးကြမှာဘုန်းကြီးလည်းခဏခဏရောက်ပါအဆုံးကောက်လည်းရောက်ခူးပါတယ်။ငမနာကောင်းတာပဲဘုရားတရားဟောတဲ့ဌာနဒီမှာငမနာကောင်းပါပဲ။အဲဒီလိုမြင်တော်မူတဲ့အခါဗာရာဏစီမြို့သို့ခီးကြွချီတော်မူပါတယ်။အဲဗာရာဏစီမြို့ကိုဘုရားပွင့်တော်မူတဲ့ဌာနဘုရားပွင့်ရဌာနဘုရားပွင့်ရဌာနလည်းအခုဘုရားဥသောတဲ့ပုဂ္ဂိုလ်ရောက်ပြီးတော့ဘုန်းကြီးလည်းရောက်ခူးပါတယ်။အဲဒီအဆုံးကောက်လား၄ကောက်လားဖြစ်ပါလိမ့်မယ်။ဘယ်လိုကြွတော်မူသလဲဆိုတော့အခြားသောဘုရားရှင်များဟာတကူဖြင့်ကြွတော်မူရတာပဲရှိပါတယ်အဲတကူနဲ့ဘိညာဉ်တကူနဲ့သွားတယ်ချက်ချင်းရောက်တာပဲအမှန်ကောင်းပါလားဘုန်းကြီးတို့ဤကိုယ်ဝေယဂေါရမဗုဒ္ဓဘုရားရှင်ကတော့လမ်းခုလမှာဥပကခြေကရုံးနဲ့တွေ့ပြီးမိမ့်မြွက်စရာအကြောင်းရှိတဲ့အတွက်ခြေခြင်းပဲကြွားချီတော်မူပါတယ်တဲ့မြတ်စွာဘုရားဟုတ်ခုဘုရားလောင်းတော်ကတော့ဘုရားဖြစ်ပြီပေါ့ဘုရားဖြစ်ပြီတော့သူကလမ်းမှာဘုရားဟောစရာသင်တဲ့ပုဂ္ဂိုလ်ရှိတော့ဥပကတေကရုံးဆိုဖြစ်တယ်သူကလည်းပဲဗုဒ္ဓတရားတော်နဲ့ဆန်းကျင်တဲ့ပုဂ္ဂိုလ်ပါပဲအဲသူ့ကိုဟောဝရလို့လည်းသူ့ဟောသူလည်းတရားထူးရမယ့်ပုဂ္ဂိုလ်ပါလေဘယ်နည်းဘယ်ရဲ့ကြွရတယ်လဲဆိုတော့ဝါဇိုလရင်းနဲ့မှာကြွရတယ်လို့ဘုဒ္ဓဝန္တထေရဓာနဲ့ဇာရကထေရဓာများမှာဆိုထားပါတယ်ဝါဇိုလရင်းနဲ့မှာကြွရတယ်ဘုရားလားဟုတ်ဘုရားပွင့်တော်မူတဲ့ဌာနကနေပြီးတော့ဘုရားဟောမဲ့ဌာနကြွဝင်တာကြွရဒီလိုဆိုတော့ဟောဒီမန္တိုင်းမှာဗာရာဏစီမိဂရောင်တော်အထိ16ယူဇနာဇာရကကျားတော့ဆင်းရဲယူဇနာရှိတယ်။ယူဇနာကိုဆင်းနှမိုင်ကျေရလို့ရှိတယ်။ယခုခေတ်မိုင်အားဖြင့်142မိုင်ဝေးกว่าနေတဲ့အတွက်ဒါအခုအစိုးရဌာနတွေကလည်းတိုင်းထားတာသိချာရှိတာကို140နဲ့ကိုစာရဲဘာသာရှင်နဲ့သိတော်မူကြလားဟုတ်လား။ဟိုကသိချာနေတာပါ။ဘယ်ကလေးရိုးရိုးခြေလင်းသွားမယ်ဆိုရင်တော့တရားထဲနဲ့မရောက်နိုင်ဘူးတရား42မိုင်ဆိုတော့တရားထဲရောက်ဖို့ခရင်တော်ဘုရားဆိုတကိုးနဲ့သွားမှလည်းရောက်နိုင်မယ်တကိုးနဲ့သွားရင်လည်းရောက်နိုင်ကောင်းငါသွားတဲ့ရောက်တာပဲမြေကြီးကသွားတဲ့မြေကြီးတွေကိုနီးအောင်ခါးစင်းပြီးသွားရင်ရောက်တယ်သူကအဲဒီဘုရားကြောတုန်းကဘယ်လိုကြွရတယ်လို့အဲ့ဒါမပါဘူးဒါကြောင့်ဝါဇုလာသာ6နှစ်မှစပြီးကြွတော်မူတယ်လို့ယူရင်လည်းသင်စရာရှိပါတယ်ဒါကဘုန်းကြီးကတကူနဲ့ခံစင်းမဲ့သွားမယ်ဆိုရင်တော့သာသန်း6ရက်ကနေသွားရင်လာပြည့်ရောက်အဲ့ဒီလိုနဲ့တူပါရဲ့ဘာလို့လဲဆိုတော့သာသန်း6ရက်ကနေပြီးအဲ့ဒီဘက်မှာသူကတရားဟောရမှာဟောဟိုမာရီနေတော့ဖြစ်ဘူးသွားရမှာပဲအဲ့ဒီကနေသွားရတယ်သူတို့ဖြစ်ကောင်းဖြစ်ပါလိမ့်မယ်ဘုန်းကြီးကတွေ့တော့စာတန်းပါတာမဟုတ်ဘူးဆိုတော့စာတန်းကပါတဲ့နီးဆိုလို့ရှိရင်တော့လာသာဒီနေ့မှသွားပြီးတော့သာဒီနေ့ရောက်ဆိုတော့ဒီလိုအိဗယ်ရှိတယ်။အဲဒီလိုလေဟုတ်ပုံတော့မရပါဘူးသူက။အဲဒီသာဒီနေ့မှဘုရားဖြစ်
ဟောဆိုလာခြင်းနဲ့တရားပြင်းမဲ့တရားပြင်းမဲ့နေ့ပရမကသူကသစ်ပင်ကြီးအောင်မှာနေတော့ဟောကမျိုးသမီးကလာပြီးတော့စဝေသောက်ဖွယ်သာရှိတာနဲ့အဲဒီအကြောင်းကိုရှင်းနာပါခဲ့ပြီးသားပါအဲဒါအဲဒီနေ့ကမနေ့ကစားမနေ့မနေ့ကစားပြီးတော့ညကျတော့ဘုရားပြင်းမဲ့နေရာရောက်ပြီးအဲဒီမှာကိုဝင်ဒီပါကဒီပါစကုဝိညာဉ်နဲ့ရပြီးတဲ့နောက်ကိုဘုရားပြအောင်ရှိသွားတယ်အဲဒါကြီးကတော့ခဏခဏဘုန်းကြီးတို့လည်းဟောနေပါလဲသူကဇာတိအထွတ်တာမဟုတ်ဘူးညာဥရံကလည်းရှိရောပုဝိနိဝါဒရဲ့ရှိဘဝရဲ့ရှိကပထမစပြီးတရားကျင့်ခဲ့တဲ့ဘဝတွေရောအကုန်လုံးလျှောက်ပြီးတော့ဆင်ញင်ပြီးတဲ့ပုဝိနိဝါဒညာရဒေဝဇဂုပညာနဲ့ကဘာတွေအားလုံးကိုဗေဒီမျက်စိနဲ့မြင်တယ်လို့ပဲအကုန်လုံးလျှောက်ပြီးတော့မြင်လာရောက်အဲပြီးတော့နောက်ဆုံးကသကောင်ရံကျော်လွန်တာသကောင်ရံက7နာရီကို7နာရီကကျော်ပြီးတဲ့နောက်သစ္စာဘုရားသင်ရင်တာလေးသင်ရင်ပြီးတော့နောက်ဆုံးတရားထုတာသင်3နာရီလောက်ကျင်းပါပဲတရားဖြစ်သွားတာအဲကြွရတော့မူတယ်လို့ယူရင်အခုကတော့အဲဒီတော့မဟုတ်ဘဲ6ရက်နေ့ကစပြီးတော့ပြေးပြေးကြွရတယ်ဆိုရင်တော့ဒါဖျားဖြစ်တာလည်းကြာပါပြီကဆုံလာနိုင်ပြီဖြစ်လာသင်ရရှိပါသည်တဲ့နာယူရတော့ပြေးသွားပါတော့တရားဟောတာကပုံမဲ့လို့ဖြစ်ပြတရားလည်းနားလဲအောင်ဖြတ်ဖြတ်ပြောနေတာနဲ့အဲဒီလိုကြွားကြည့်ရမှုတဲ့အခါအာဘုရားတော်မြောက်မင်းလမ်းခုလမှာဥပ္ပကတခွန်းတကရွန်းကြီးနဲ့ရင်ဆိုင်ရင်တွေ့ရတယ်တဲ့ဘုရားမြောက်သေးခင်ဘုရားဟောနှီးပါတယ်ဘုရားပွင့်တော်မူရဌာနနဲ့နှီးပါတယ်အဲဒီမြောက်သေးခင်ဘုရားနဲ့တွေ့တယ်ဆိုဥပ္ပကဆိုတဲ့တကရွန်းကြီးနဲ့တွေ့ဗောဓိမာန်တိုင်းနဲ့ဘုရားဟာသုံးကာဝဝေးတယ်ဆုံးကောဝေးရလို့ထားတာပြဆိုထားတယ်။ယခုခင်မိုင်နဲ့ဆိုရင်တော့6မိုင်ရှိပါတယ်။ဘုန်းကြီးသားဟုတ်တယ်6မိုင်ပဲရှိတယ်ကွာ။ဘာမှအသိမွေးဘူးဘုရားပွင့်တော်မူမဲ့နေရာနဲ့ဒီဘုရားနဲ့။အဲ့ဒီမှာဘုရားမြို့မှာတောင်ရဗောဓိမာန်တိုင်အထိကာလံတလျှောက်မှာမိုင်နိုင်တွေနဲ့အတိအကျရှိပါတယ်။မိုင်နိုင်တွေတိအကျရှိတယ်။တကရွန်းဆိုတာအဝမဝဘဲကျင့်နေတဲ့ယသိတဲ့မျိုးပဲတကယ်တော့ဆိုတာဝမဝဖြစ်နေတဲ့ပုဂ္ဂိုလ်နာတဗုဒ္ဓဆိုတဲ့ဆရာကြီးဤဂိုင်းဝင်တတိတွေပါပဲနာတဗုဒ္ဓဆရာကြီးဆိုတော့ဘုရားနဲ့ကိုအရှင်မကြီးတဲ့ပုဂ္ဂိုလ်ပဲမြန်မာအရှင်မကြီးတဲ့ပုဂ္ဂိုလ်ရဲ့အဲသူတတိတွေအရင်ယသိတဲ့မျိုးတတိတကယ်တော့ဆိုတာအဲတကယ်လို့နေပေါ့လေဆရာကြီးခိုင်းဝင်တတိတွေပါပဲအဲဒီဥပကတကရွန်းကြီးကမြတ်စွာဘုရားကိုမြင်တွေ့ရတော့ငါရှင်သင်ဤမျက်စိမျက်နှာစတော့အိန္ဒိယကတဲကြည့်နေပါလေအရေးအစင်းကလည်းတန်ရှင်းဖြူစင်ပါလေဘယ်ဆရာကိုယဉ်ညွန်ပြီးရံပြုခဲ့ပါသလဲအင်းဆရာကဘယ်သူပါလဲဘယ်သူဘယ်ဆရာဤတရားကိုသင်နှိမ့်တဲ့သဘောကြပါသလဲလို့မေးတယ်အဲဒီဥပဒေကရဏီမြတ်စွာဘုရားကိုမြင်တွေ့တော့အဲဒါမေးတော့ဥပဒေကရဏီကဘုရားကိုမယုံယုံဖြစ်ပြီးတော့မေးတာပါလေကွာမြင်မြင်ချင်းညညိုပြီးမေးတာနဲ့တူတယ်တဲ့ညညိုချင်းညညိုညညိုလို့ကမေးအဲဒီတော့မြတ်စွာဘုရားကသဗ္ဗဘိက္ခုသဗ္ဗဝိရုဟမတ္တမိသဗ္ဗေသူဓမ္မေသူအနုပလိအနုပလိတောသဗ္ဗင်္ဇဟောတနေခယောဝိမုတ်တောတယံအပညာတိသမုဒ္ဓိကမုဒ္ဓိတေယံဟံငါသိသဗ္ဗဘိမူမျက်စိစဉ်းစားသောတရားလုံးစုံကိုအကုန်သံမောနိုင်နေသူဖြစ်သည်ဒီစကားဖြင့်မြင်မှုကြောင့်သသောတရားအလုံးစုံကိုအကုန်နိုင်နေနေကြောင်းဝန်ခံပေါ်ပြတော်မူကြပါပဲတတဝအများဟာအဲ့ဒီမြင်မှုကြောင့်သသည်ကိုမနိုင်တဲ့အတွက်အဲ့ဒီမြင်မှုကြောင့်သသည်နောက်လိုက်နေကြလို့ဒုက္ခရောက်နေကြရတယ်မျက်စိမျက်နှာသာသောအင်းတွေတွေမကြည်လင်ပဲနဲ့ဖြစ်နေကြရတယ်။န
မြတ်စွာဘုရားမှာတော့အဲ့ဒါတွေကိုအကုန်လုံးနိုင်နေနေလို့ချမ်းသာပြီးတော့ဣန္ဒြေတွေလက်ကြီးနေနေတယ်ဆိုတာကိုသိစေပါတယ်ခုနပြောတာအဲ့ဒါပဲအာနာဒီသဗ္ဗိဘူးမျက်စိအဖြစ်သာတော့တရားလုံးစုံကိုအကုန်သွားမိုးနိုင်နေသူဖြစ်သည်လို့ဘုရားပြန်ဖြေတာကိုသာပါတယ်သာဝိတုတရားလုံးစုံကိုဂုံသိသည်အသမိဖြစ်ပါသည်သဗ္ဗေသူဓမ္မေသူအနုဘလေတော့အလုံးစုံသောတရားတို့၌မညစ်ကမလွဲတာသူဖြစ်ပါသည်သဗ္ဗံသဟောလုံးစုံကိုဆွတ်လွတ်နိုင်သူဖြစ်ပါသည်တနက်ကရေတနာကုန်ရနိဗ္ဗာန်၌ဝိမုတ်တော့လွတ်မြောက်သူလည်းဖြစ်ပါသည်ဗျာပညာယာကိုယ်တိုင်ညာဖြင့်သိပြီ၍ကံအဘယ်သူကိုဩရိသေယငါဆရာဟုညပြနိုင်ပါနေ။သူတော်ဘာသာမှာနိမခမဲနဲ့ကိုဟာကိုကျင့်ပြီးတော့သိနေတဲ့အတွက်ဘုရားပေါ်ညပြစေရာဆရာမရှိဘူးတဲ့။စာတော်မှာတော့မစောတော်မှာတော့ရှိတော့ခဏရေဒီကြီးတွေပြီးသွားပြီးတော့တရားတွေညည်းယူပြီးတော့အထုပ်သေးတာပေါ့။အခုအားလုံးကလုံးသိနေဗဲမနိခံကြမရှိဘူးလို့ဆိုလိုပါတယ်။ဘယ်နဲ့ဆိုပြရားပြန်ပြရ။နိုင်ရတော့ကိုယ်သွားပြီးစကားလေးလည်းမပြသေးပဲဖြစ်နေ။ဒီတော့နည်းနည်းလေးဖလိုက်မှာပါဆိုနေ။ဒါမှဒါမှဟိုရချင်းနည်းနည်းတော့ပြက်သွားလိမ့်မယ်မပြနိုင်ဘူး။အဲဒီတော့မင်းမြတ်တော်မူပြီးတော့သာတိထင်ရှားအောင်လို့ဒီလိုလဲထပ်ပြီးမိန်တော်မူပြန်ပါဆရာဘွာရင်းနဲ့ဆိုရင်နားမလဲပဲနဲ့ဆိုတော့ထပ်ပြီးတော့မိန်ပြန်တယ်နာမေအာသရိယောအတ္တိသတိသောမေနဝိသတိပါရိဝါသမေလောကသမေနာတိမေပတိပုဂ္ဂလောမေငါအာသရိယောနာတိလောဘုတ္တရာတရားသူသိအောင်ညွှန်ပြသောဆရာရှိပါသောတဲ့တရားကြည့်ကြည့်အောင်လို့ညွှန်ပြရစီအောင်ရှိခဲ့ပါဘူးဒီတုန်းကအာရာဂဥဒ္ဒကရေရှိခဲ့တာဒီစကားချင်းလောကီဇာရအောင်ညွှန်ပြတဲ့အာရာဂဥဒ္ဒကတို့ရှိခဲ့ပေမဲ့လို့သောဗုဒ္ဓရာတရားတို့ကိုရအောင်ပြင်ရမှာတော့ဆရာမရှိဘူးလို့ဆိုလိုပါတယ်လက်သွားပြမှာဆရာမရှိဘူးဘယ်သူနည်းယူပြီးတော့ပြင်တယ်လို့မရှိဘူးမေငါနှင်းသတိတော်ဘုံရင်တူသောသူသည်နာဝေသတိမရှိပါဘူး။ငါနဲ့ဘုံရင်တူသောရှိမှုဒီစကားချင်းဘုံရင်တူသူပင်မရှိဘူး။ပါလုံသောဆရာကဘယ်မှာရှိရမည်။ကိုနဲ့ဘုံရင်တူသောတော့မရှိဘူး။ဖရဲတဲ့သားကဘယ်ရှိမလဲဆိုတာ။အဲဒီလိုသိပြပါတယ်။သရေကသမင်လောကသမင်နာနေတကွာသောလောက၌ဘဝနတ်လူယမာတွေတဲ့၌မေငါနှင့်ပတိပုဂ္ဂလောရင်ပေါင်းတမ်းဖက်ပြိုင်နိုင်သူသည်နာကျင်မရှိဘူး။အဲ့ဒါဆိုဗျာအဋ္ဌညာကိုလိုက်နာပြီးတော့ဉာဏ်ရပုဂ္ဂိုလ်တော့မရှိပါဘူးတဲ့။ဒီတော့အရဟတ်ဆိုရက်ယဟန္တာကတော့အရဟံလို့ဗမာကတော့ပြောရရှိပါတယ်။ဒီမှာသာရဏပါဠိကိုမြည်ပြီးတိုင်းမှရေးထားတဲ့အရဟတ်ဆိုရက်အရဟံပါပဲ။အရဟံဆိုတဲ့ယဟန္တာဖြစ်ပါသည်လားလို့ဥပကတကယ်တော့မင်းများနဲ့သားကြောင့်ဒီလိုလဲမိန်တော်မူရပြန်တယ်ဆိုပါဗျာအဟံဤအရဟံလောကေအဟံသတ္ထာနုတ္တရောဧကောမိသမ္မာသမ္ဗုဒ္ဓောပိရိဟုရောသမိနိဗ္ဗုဒ္ဓောလောကေတလောကလုံးနဲ့အဟံဤငါသည်သာလျှင်အရဟံတဘာဒီသောယဟန္တာဖြစ်ပေသည်ယဟန္တာငါတော်ဘာလဲပဲဒီဘုရားမရှိသေးပဲဒီမှာဒီစကားချင်းထိုကားကအရဟတေအရဟံယန္တာလို့ဝန်ခံနေကြအတိမပြုနေကြတာတွေဟာအစစ်မှန်တွေမဟုတ်ဘူးငါတပါးတဲ့သာလဲအရဟံယန္တာအစစ်မှန်ဖြစ်တယ်လို့သိစေပါတယ်ဟာငါသည်အနုတ္တရောအလွန်အကဲမရှိအမြတ်ဆုံးဖြစ်သောသတ္ထမကောင်းမြေကကောင်းရာညွန်တတ်သည်ဆရာများရှိဖြစ်ပေသည်ဟာငါသည်ဧကောတဘာတိသောသမ္မာသမ္ဗုဒ္ဓောကိုယ်တိုင်ပင်မှန်းသွားသည်သောဘုရားသည်အာမိဖြစ်ပေ၏နိဗ္ဗုဒ္ဓောကိလေသာမိငြိမ်းသည်ဖြစ်၍
ပီတိဘုဒ္ဓအေကျန်နေတော်သူသည်အသမိဖြစ်ပေသည်လို့လည်းမိန့်တော်မူရပါတယ်အဲဒီတော့ရက်ထောင်မှာပါလက်ထင်ကကျမ်းအဲဒီကလည်းငွေစင်းကျမ်းမှာဆက်ပြီးတော့ဒီစကားလေးကိုမဆုံးသေးဘူးဒါပေမဲ့အချိန်ကလွန်သွားပြီဒီမှာရေးထားတဲ့ပထမအပိုက်ကျင်းတဲ့တရားအားထုတ်တဲ့ပုဂ္ဂိုလ်တွေနဲ့တင်အောင်စိတ်တော်မွေးလာဘူးစိတ်မွေးမတော့မှပါနောက်တစ်ခါဝင်ကြရင်တော့လာပြီးနေမနေ့ဒီလာပေးပြီးတော့ခေါ်ရင်ဒါလေးဒီတရားဆုံးမှာပါဘုရားကိုတော်လည်းတရားဆုံးအတူတူအဲဒီနေ့လည်းပဲကြတော့တရားဟောတဲ့တရားသက်သက်ဟောတဲ့ခါကျတော့လည်းဒုတိယတရားပုဂ္ဂိုလ်ဆက်ပြီးတော့ခေါ်ရအောင်အဲဒီလာရင်းနဲ့ကျရင်ဒီတရားတွေဆက်နေရဘုရားတွေဆက်နေအမျိုးပြရအဲဒီလိုမျိုးဆိုဗျာဟောကြတဲ့အတိုင်းမျိုးဆိုဗျာတရားတော်ကိုခုကြားနာပြီးအထုတဲ့ပုဂ္ဂိုလ်တွေကမျိုးဆိုဗျာအလိုတော်အတိုင်းရခြင်းရလိုက်တဲ့သမာဓိဉာဏ်ပြီးရင်ပြီးလိုက်တဲ့သမာဓိဉာဏ်နဲ့ပြည့်စုံပြီးဒီကရမဉ္ဇဏ်ပူဇာနိဗ္ဗာန်လို့လို့ရှိတိုင်းဆက်ရောက်ပြည့်စုံနိုင်ကြပါစေဟောထားပြီးသားတရားတွေစာအုပ်တွေရှိတယ်အဲ့ဒါတွေအတန်သွင်းထားတော့အဲ့ဒါကိုဒီတိတ်ကိုယ်နဲ့ဖွင့်ပြီးနားထောင်ရအောင်လို့ဆိုပြီးတော့ဘုန်းကြီးအဲ့ဒါတွေပြန်ပြီးတော့အခုထပ်ပြီးတော့ဟောတယ်ဈေးကလည်းမကြောက်ဘူးသေးဘူးနေမှာပဲကြောက်ဘူးတဲ့ပုဂ္ဂိုလ်တွေရှိမှာမကြောက်ဘူးတဲ့ပုဂ္ဂိုလ်များမှာပါအဲ့ဒါတွေဓမ္မစကြာတရားတော်ဆိုတာအများကြီးပဲအများကြီးလို့ဆိုဘုရားကဟောတာကရှင်းကျင်နေတယ်ဘုရားကဟောပြည့်ကျင်လားဆယ်ကျင်လားအခုဆိုလို့ရှိရင်အဲ့လောက်ကိုမကဘူးရှင်းနေကြမှာအဲ့ဒါကအစတုန်းကတော့ဘုန်းကြီးကကိုယ့်ဟာကိုသင်တော်တဲ့နေ့မှာတရားနာမဲ့ပုဂ္ဂိုလ်အရင်းငယ်ခေါ်ပြီးတော့ဖွင့်မယ်လို့စိတ်ကူးပါရဲ့အဲ့ဒါတည်းလွယ်မှာမဟုတ်ဘူးအရင်ပြီးမှမဟုတ်ဘူးအဲ့ဒါကြောင့်အဲ့ဒါအစီအမပြင်းနေရာကျမှာမဟုတ်လို့နေရာကျမှာမဟုတ်လဲအဲ့ဒါကြောင့်အဲ့ဒီဥစ္စာကိုဘုရားမြတ်ဒီဘက်နဲ့အခုဒီမှာသီလပေးပြီးလို့ရှိရင်ဘုရားနေတဲ့ဥမိုးတွေလည်းဆိုတလမှ၄ချိန်ရှိတယ်နောက်တစ်ခါဒီမှာမြို့သမီးယောဂီအခွဲ့တွေအဲ့ဒီတရားထုံးတဲ့ပုဂ္ဂိုလ်တွေလည်းပဲနေ့စဉ်တရားဟောနေတာရှိတယ်အဲ့ဒါဘုန်းကြီးကတရားဒီနေ့ငွေနေတဲ့တရားဟောတာကဒီနေ့ငွေနေတဲ့တရားဒီအသာသွင်းနောက်ပြီးတော့နေပိုင်းကြတော့လာပြင်းနေမှာဘုညာတရားဟောတောင်းရပြီအဲ့ဒီလိုဟောတဲ့ခါမှာဒီတရားပဲသင်ဖို့ရခင်နေ့လည်းပဲညီမွန်လွယ်ပြီးတဏှာကြီးခွဲအချိန်ကြလို့ရှိရင်ဘုညာဒီတရားဆက်ဟောရမှာပဲအခုဒီချိန်လည်းပဲခင်ရှိသွားပါပြီ၄ချိန်၄ချိန်ရှိသွားပြီနဲ့တည်းဟောအဲဒီချိန်ကပြီးသွားပြီခွဲ၅ချိန်ရောက်လာပြီ၅ချိန်ရောက်တော့ဒီနေ့ဆုံးမလာတော့ရှိတာဆုံးကောင်းမှရတော့ကြမဆုံးရနိုင်ဘူးမသိဘူးအဲဒီကပြီးတဲ့နောက်ညကြတော့ကိုဒုတိယအချိန်ကြီးရအဲ့ဒါလည်းပဲဒီတစ်ချိန်နဲ့မပြီးပါဘူးဒါလည်း3-4ခါလောက်မှပြီးမှာပါအဲဒီလိုပဲတွင်းထားမှာပြီးပြီးတော့နောက်တော့အလိုရှိရင်ဖွင့်ပြနေပြီးတော့လည်းပဲအဲဒီစာရယဘာသာတိုင်းဆိုမှလည်းအပိုးစကလုံးတွေလည်းထည့်ပြီးတော့ပြောပြလို့ရှိတယ်ဘာလို့လဲဆိုစာရယဘာသာတိုင်းချိုးကနားလည်းမဟုတ်ဘူးအဲဘုန်းကြီးကနည်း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 ပိုးလေးထည့်ပြောရတယ်အခုလည်းပဲရှင်နာပိုင်းကညစာဗျာဟောထားတဲ့စကားရှိတယ်အဲဒါကိုဥပကဆိုတဲ့ကတော့ကသူကလာပြီးတော့ဘုရားနဲ့တွေ့ပြီးတော့အဲ့ဒီတော့ဘုရားကလည်းတရားတွေမဟောသေးဘူး။ဘုရားကသစ္စာကြီး၅ဥထံသွားပြီးတော့တရားဟောဝေရသွားနေ။အဲ့ဒီလမ်းမှာတွေ့ရသူကဥပက္ခဆက်ဖို့ကိုဥပက္ခဆိုတာကလည်းသူကဗုဒ္ဓသာသနာဘက်ကမဟုတ်ပါဘူး။တခြားဘက်ကသာသနာဘက်ကပါပဲ။အဲ့သူကလည်းပဲစေတနာလေးတော့ကောင်းပါလေ။သူလည်းတရားသူတွေပါရင်တော့ရမှာ။ညီညာလို့မြတ်စွာဘုရားကသူနဲ့တွေ့အောင်လို့အမေက
ကုန်းကြောင်းကနေပြီးသွားတာညမလို့ရှိရင်ဖြင့်ကောင်းကနေသွားလိုက်ရင်တက်တက်တာလေးနဲ့ဟိုမှာရောက်တော့အကုန်းကြောင်းကနေသွားတယ်အဲ့ဒါနဲ့သူနဲ့လမ်းတွေ့သူကနေပြီးအဲ့ဒီဥရကဆဲပုဂ္ဂိုလ်သူဘုရားလည်းသူကညနေတော့ယူသေးလေးစားမှုတော့ရှိတယ်ဟာအကုန်းမယုံတာတခုပဲအဲ့ဒါသူကတရားတွေရမရဘူးသူကမင်းများဆုံးသွားလို့လက်ဆော့ပြရားကဖြေရှားထားတယ်အဲ့ဒီဖြေကြတာနဲ့စပ်ပြီးတော့အဲ့ဒီလိုဖြေကြတဲ့အတွက်ဒါဖြင့်အဲ့ဒီလိုဖြေရတဲ့ဟုတ်လို့ရှိရင်ဒီခုဘယ်ကိစ္စအတွက်ဘယ်အရာကြွမယ်ဘယ်အရာကြွမယ်လို့ဆိုလိုပါတယ်သူကမေးသူကနှစ်ဆွဲပြီးထန်သွားတာပါပဲအဲ့ဒါသူကမသိပါဘူးဘယ်သွားမယ်လို့ထင်ပါတယ်လေဒီခုဘယ်ကိစ္စအတွက်ဘာကြောသွားတာတုန်းလဲမေးတယ်ဘယ်ရကြွမယ်လို့ဆိုလိုပါတယ်လို့ဘုရားတဲ့ကတော့ကမင်းများတော့မြတ်စွာဘုရားကဒီစကားထားပြီးတော့မိတ်ဆွေတော်ဘုရားကထားလေးတကားလာဓမ္မစကံဘုဝတေတုံကိစ္ဆာမိကတိနာဘုရံအန္ဒီဘုဒ္ဓသမေယံလောကသမေယံအာဟင်သံအမတတုံလူဝေယဓမ္မစကံဘုတိတုံတရားစကိုလီစေရန်အတွက်တရားစက်ဟောပြီးတရားကျင့်ပြီးတရားပြည့်စုံမှုရအတွက်ကာတိနံကာတိတိုင်းသူတို့၏ပူရံမာရဏီမျိုးတို့ကိစ္စာမိသွားနေပါသည်ကာတိတိုင်းမာရဏီသွားနေပါတဲ့ဆွေကြီးရဲ့အဲ့ဒီမှာရှိအန္ဒီဘုရားသမေပညာမျက်စီမရှိ၍အကန့်အဖွဲဖြစ်နေသောလောကသမေလောကခေါ်သောလူနာဇမဘဒဝအများတဲ့နိုင်လူနာဇမဘဒဝအများတွေကပညာမျက်စီကတရားတွေပါလေအာမထုကပညာမျက်စီမရှိတော့ဒါတွေပေါ်တယ်ပညာမျက်စီမရှိပဲဖြစ်နေတဲ့ပုဂ္ဂိုလ်အဲဒီလူနာဇမဘဒဝအများတဲ့နိုင်အဲဒီလိုပုဂ္ဂိုလ်တွေနဲ့အမတထုံတူပင်သေခြင်းကင်းကြောင်းအလွန်ကောင်း၍ဉာဏ်ကြောင့်သာစွာအမတသမိုက်အမြိုက်တရားစီကြီးကိုအာရင်စံဒီခေါ့ဒီအလားဟောကြားလိုက်ဗျာန္တိအမတသမိုက်အမြိုက်တရားဆိုနိဗ္ဗာန်အကျွန်းတရားပေါ်လေအဲ့ဒါဟောမလို့လို့မိတ်ကြားတော်မူလိုက်ပါရဲ့ဒီတော့ဘုရားကတကယ်တော့ငါရှင်သင်္ဝန်ခံတဲ့အတိုင်းဆိုလို့ရှိရင်ဘုရားကပြောတာကိုဘုရားကိုဘုရားမကိုမသိသေးဘူးသူကငါရှင်သင်္ဝန်ခံတဲ့အတိုင်းဆိုလို့ရှိရင်အဆုံးမရှိအောင်တော်မူတဲ့အနန္တဇိနာကောစစ်ထိုက်ပါရဲ့လားအနန္တဇိနာကောအနန္တဇိနာအခြေပေါ်အနန္တဇိနာကောအနန္တဇိနာဆိုတဲ့ဘွဲကိုခံနိုင်ပါရဲ့လားလို့မင်းများမေးပြန်တယ်ဒီလိုမေးတော့ဘာကြောင့်လဲဆိုလို့ရှိရင်ဒီလိုမေးတာဘာကြောင့်လဲဆိုလို့ရှိရင်သူတို့ရဲ့ဤကန္နာခိုင်းမှာအကုသိုလ်ကိလေသာအလုံးကိုပယ်ဖြတ်အောင်နိုင်တဲ့သူတွေကိုအနန္တဇိနာဖြစ်တယ်လို့ယူဆကြတယ်ဒါဒီဥပက္ခတို့ခိုင်းနေတာပါလားသူကတရားထူးတွေအောင်မင်းထားရောင်သူတို့ဤခိုင်းဆရာကြီးဖြစ်တဲ့နာတဗုဒ္ဓကိုဇိနာလို့လဲခေါ်တယ်နာတဗုဒ္ဓဆိုတဲ့ပုံကြီးကဆရာသူကဖရာတော့လုပ်ပြီးတော့ခေါ်ပြောနေတာသူခိုင်းနေအိန္ဒိယအတန်နဲ့အိန္ဒိယအတန်ကျွန်းနဲ့ဆိုရင်ဇိနာလို့ဓမ္မလို့ဇိနာလို့ခေါ်တယ်အဲ့ဒီဇိနာဆရာကြီးကခေါ်တဲ့တရားနဲ့သူတပည့်များကိုဇိနာဇိနာလို့ခေါ်တယ်။သူတပည့်တွေကိုဇိနာဇိနာလို့ခေါ်တယ်။ဗမာအတန်ကျွန်းနဲ့တော့ဂျိမ်းမာသာဝင်များလို့ခေါ်တယ်။အိန္ဒိယမှာနာတဗုဒ္ဓဤတပည့်ဂျိမ်းမာသာဝင်တွေယခုလည်းတော်တော်များများရှိနေတာပဲကဘုန်းကြီးအထင်အခုရှိပါသေးတယ်။အိန္ဒိယမှာလည်းဘုရားယူဆနေတယ်အဲ့ဒီအယူဆတိုင်းလိုက်လာပြီးတဲ့ပုဂ္ဂိုလ်ရှင်းနေတယ်အဲ့ဒီတော့ဥပက္ခတက္ကရုံက
ဇိနာဇေနာဂျိမ်းမာသာဝင်ဖြစ်ပြီးဇိနာဆိုတဲ့အမည်ကိုအလွန်အလဲပြုတဲ့အတွက်ဒီလိုမင်းများလာပါပဲအဲ့ဒီတော့မြတ်စွာဘုရားကမာရိသာဝေဇိနာဟောတိရေပတ္တအသောခယံဇိတာမေပပကဒါမသတ္တမသတ္တမဟဥပကဇိနောဥပကဥပကတရံယေငါကဲ့သို့သောအချင်းသူတို့သည်အာသောခယံအသောကိလေသာကုန်ခြင်းသို့ပတ္တရောက်ကုန်၏ဒေမာရိသာငါကဲ့သို့သောထိုသူတို့သည်ဝိစင်စေဇိနာဟွန်သည်ဇိနာမြောက်ကုန်၏ဒီစကားဖြင့်ငါလိုကိလေသာတကယ်ကုန်တဲ့ပုဂ္ဂိုလ်သာဖြင့်ဇိနာမြဲဇိနာမြဲသင်တို့ဂိုင်းတဲ့ကကိလေသာကိုနိုင်ပြီလို့အထင်ရောက်ပြီးဇိနာလို့အမိခန်းနေပေမဲ့ကိလေသာတကယ်မကုန်သေးတဲ့အတွက်ဇိနာဆိုတဲ့အမိကိုမခန်းတိုက်ဘူးလို့သိစေပါတယ်ဆရာကဇိနာငါဇိနာမြည်ဆိုသူကလည်းဇိနာမြည်ခမ်းတယ်ရှိတော့အဲ့ဒါတွေပြိတ္တာတွေမကင်းသေးလို့သင်တို့ဇိနာတော့မခေါ်နိုင်ဘူးမခံနိုင်ဘူးလို့ညာရှင်းပြောတာပါပဲမေငါဇိဘာဝကဓမ္မယုံညာသောအကုသိုလ်ကိလေသာတရားတော်ကိုဇိတာအောင်းနိုင်အကုန်မြတ်သမထိုးသောအကုသိုလ်ကိလေသာဟူသည်များကိုအောင်းနိုင်ပြီဖြစ်သောကြောင့်အာငါသည်ဇိနောဇိနာနေပါသည်လို့မိန့်ကြားတော်မူလိုက်ပါတယ်အဲဒါကိလေသာတွေအကုန်လုံးအောင်းမြင်ပဲပဲပဲပြီးတော့အောင်းမြင်သွားလို့ဇိနာနေရဆိုတဲ့အကြောင်းပြောပါတယ်အဲဒီအခါဥပကတကရုံးကြီးကခုပယပါဟုသောအာဟုသောငါရှင်ခုပယသည်သင်္ခခံဒီအတိုင်းဟုတ်တော်လဲဟုတ်ရဤဟုတ်မယ်ဆိုရင်ဟုတ်တော့ပါရဲ့လို့ပြောတယ်။ဒါဟုတ်ချင်လဲဟုတ်မှာဟုတ်တော့ပါရဲ့ဆိုပြီးဆန့်ကျင်မဲ့တော့သိမလို့ဘူး။ဒါမှလည်းသူကလုံးလုံးကြီးယူလာတော့မဟုတ်သေးဘူးသူကတော်ရုံမဲ။အဲဒီတော့ပြောပြီးတော့ခေါင်းလည်းညှိပြီးသွားမြဲခြေခြေလင်းလာမှဘေးဖဲ့တာမြတ်စွာဘုရားလမ်းပေးပြီးတော့မြတ်စွာဘုရားအလမ်းပေးပြီးတော့သူရည်ရထားတဲ့အတိုင်းအဲရည်ရထားတဲ့အရာစီကိုသွားပါရောတဲ့အဲနားလေခချင်းချင်းနဲ့တူတယ်အဲဒီမှာလာအဲဒါသူဘုရားကိုဘုရားကဟိုဘက်ကလာသူကဒီဘက်ကဉာဏ်ချင်းဆိုင်တာအဲဒီမှာမေးမြန်းပြီးတော့အခုသူကလည်းဘာနဲ့ဘာသွားမယ်လို့ရည်ရထားတဲ့ဇွာတရားအင်းတင်ရှိပါတယ်အဲဒီအင်းသွားသွားကိုရတယ်အဲဒါသူကဘေးဖဲ့ပြီးတော့ဘုရားကိုယ်ကလမ်းလေးတော့ပေးပါတယ်။ဟာဒါလေးတော့မှတ်သားကြလေးပါပဲ။မြတ်စွာဘုရားလမ်းပေးပြီးသူရွယ်ထားတဲ့ရက်စီကိုသွားပါရောတဲ့။အဲဒီလိုအထူးသတိပြုစရာကောင်းတယ်။အဲဒါကိုအထူးသတိပြုစရာကောင်းတာအထူးသတိပြုစရာ။ဥပကဘုရားအစ်စ်နဲ့တွေ့နေပင်တွေ့နေပါလေ။ဘုရားမှသူမပြီးဘူး။ဘုရားမှကိုမပြီးသေးဘူးသူက။ပုဂ္ဂိုလ်တော့ပုဂ္ဂိုလ်သူပဲဆိုတော့ဒီလိုသိမြတ်စွာဘုရားကဘုရားစစ်ဖြစ်ကြောင်းအထင်အရှားဝန်ခံပြီးပြောနေပါလေရဲ့ဘုရားစစ်ပဲလို့ကောင်းကောင်းသူမယုံသေးဘူးအဲ့ဒါဘာကြောင့်လဲဆိုရင်သူကတကရုံးကိုင်းဤမိစ္ဆာအယူဝါဒစွဲနေလို့ပါပဲယခုနေ့ခါလဲနိမကိုဆွဲယူထားရင်နိမံကိုကြားရပါမယ်မယုံကြည်နိုင်မဲ့ဖြစ်နေရတဲ့